နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်နှင့်တမန်တော်ကာကွယ်ရေးဦးစီးချုပ်တို့အားဥရောပသမဂ္ဂ၏လူခွင့်ရေးဆိုင်ရာထုတ်ကိုယ်စားလှယ်ကတရားစီရင်ရေးအတွက်ဆောင်ခဲ့ပြီးလူခွင့်ရေးမြန်မာ၏ယူကုန်းသွေး၏စီဝါရေးတုံးမြင့်မှုများဆွေးနွေးခဲ့ကြောင်းနိုင်ငံတော်တိုင်ပင်ခံရုံးနှင့်တမန်တော်ကာကွယ်ရေးဦးစီးချုပ်ရုံး၏ထုတ်ပြန်ချက်အရသိရပါသည်။နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂို
ညီမနိုင်ငံအစိုးရ၏ဒီမိုကရေစီပြုပြင်ပြောင်းလဲရေးငြိမ်းချမ်းရေးလုပ်ငန်းစဉ်များနဲ့ဖွံ့ဖြိုးတိုးတက်ရေးကြိုးပမ်းဆောင်ရွက်မှုများအောင်မြင်အတွက် EU မှာကူညီပေးရေးလူ့အခွင့်အရေးနဲ့လူ့သမားခွင့်ရေးကာကွယ်ဆောင်ရှောက်မှုမြင့်တေရခိုင်ပြည်နယ်တည်ငြိမ်အေဂျင်စီနဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်အစိုးရ၏ကြိုးပမ်းဆောင်ရွက်မှုများတွင် EU မှဆက်လက်ကူညီပံ့ပိုးပေးရေးမြန်မာ EU ကြားကုန်သွယ်ရေးနဲ့စီးပွားရေးပူးပေါင်းဆောင်ရွက်မှုမြင့်တေစတဲ့ကဏ္ဍများနဲ့ဆက်လင်းပြီးဆွေးနွေးခဲ့ကြပါသည်တွေ့ဆုံပွဲကိုနိုင်ငံတော်၏တိုင်ပင်ခံရုံးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဦးကျော်တင်ဆွေပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ဝန်ကြီးဌာနပြည်အောင်စုဝန်ကြီးဦးကျော်ထင်မြန်မာနိုင်ငံဆိုင်ရာ EU သံအမတ်ကြီးနဲ့ EU ကိုယ်စားလှယ်ဖွဲ့ဝင်များတက်ရောက်ခဲ့ကြပါသည်ဒါ့အပြင်တမတော်ကာကွယ်ဦးစည်းချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်အောင်ဥရောပသမဂ္ဂရဲ့လူ့ခွင့်ရေးဆိုင်ရာထူးကိုယ်စားလှယ်အားဇော်လာစတဲ့နေ့နံနက်ပိုင်းကနေပြည်တော်မှာရှိတဲ့ဘင်းအောင်ဧကမဆောင်မှာလက်ခံတွေ့ဆုံခဲ့ပါသည်တွေ့ဆုံမှာတော့မြန်မာနိုင်ငံရဲ့ပြည်တွင်းငင်းချင်းဆိုင်ရာကိစ္စများနဲ့ပူးပေါင်းဆောင်ရွက်နိုင်တဲ့အနေအထားများအားအပြန်အလှန်ဆွေးနွေးခဲ့ကြပါသည်